เปลี่ยนไม่เหวี่ยงเสีย2รอบก็อเต้กวยตัวจ้ะอจีเจ๋เว้ยสรุปถ้าพี่รออเต้กวยออกมล่ะอเต้คว่ออกมล่ะบ่เนาะเตียมาဖြစ်ပါတယ်ညီမလေးတင်းစားလေးမြင့်ကျော်ကိုဖိတ်ခေါ်ပါရရှင်အားလုံးပဲမင်္ဂလာပါရှင်တင်းစားလို့လို့တာမန်ဝင်နှန်းတယောက်ကနေပြီးတော့ဝါသနာအရရှင်ပြန်ရတဲ့ဒီပွဲမှာပေါ့เนาะနံပါတ်1အဆိုကောင်းမှုရန်ရည်ကြီးပါတယ်ပေါ်ဖော်မန့်ပိုင်းမှာလည်းတင်းစားအားဆိုက်ရပါတယ်အားကြောင့်အများကြီးစူးစမ်းထားပါတယ်ဒုတိယပတ်မှာပေါ့เนาะဒီဆိုရှင်တန်သွားတဲ့ခါမှာဒိုင်းနေရတင်းစားအဆိုပိုင်းရောပေါ်ဖော်မန့်ပိုင်းရောတိုးတက်လာရဲ့ကောင်းတယ်လို့ပြောချင်ပါအရင်ကိုချင်းနဲ့ဝမ်းသာပြီးတဖြစ်ရပါရဲ့ရှင်တင်းစားဖေကတချင်းဆိုတာကိုလုံးဝအာမပေးပါဘူးအားကြောင့်မလို့တင်းစားပေါ့เนาะအခုလိုမျိုး TV ဖန်သားပြင်ပေါ်ကနေကြည့်ပြီးတော့ငါသမီးပေါ့เนาะအကောင်းဆုံးလုံးနိုင်နေဆိုတဲ့ဟာကိုယုံကြည်ပြီးတော့အတိမတ်ပြုခံရရင်ဂျင်းနဲ့ပါပြီရှင်ဒါမဲ့အခုတက်တီတော့အဖေစီကအတိမတ်ဖြစ်ချင်းတော့မလာသေးပါဘူးရှင်။ဒါကအများကြီးစူးစမ်းထားပါရဲ့လို့ပြောချင်ပါရဲ့။အဲဒါသာပေါ့နော်နောက်တစ်ပတ်မှတည်ဆိုမဲ့တချင်ရတော့တေးရီစိုးလူရင်းရေးတာထားတယ်။အသေးခွဲပြင်မှာပဲဖြစ်ပါရဲ့ရှင်။ဒါသာလေးကိုချစ်ခင်ဝင်ရအားပေးကြပါဦးရှင်။ရင်ချစ်ပါတယ်။တောက်ခွဲပြင်မှာတဲ့ဟေး大哥喏ตีโซเผาะไปตัวได้อะแท้กล้วยบีมาเลยเว้ยဖြစ်ပါတယ်อะแท้กล้วยบีมาด้วยละกอดแต่เจ๋ๆเลยตะมี้นี่ဆိုราอ้ายาเหรออ้าอ้ายาပါတယ်ยันอีတော့อ้ายาในเทมาတော့ไม่ป่าวอืมดาเลียวတော့ตีไล่တယ်တခြားจ้องไม่ဟုတ်ပါဘူးตะมี้อ่ะเพอร์ฟอร์แมนซ์ဘိုင်းရောဆိုတဲ့ဘိုင်းမှာရောနှစ်ခုစလုံးတွဲလို့ရတာဆိုတော့တခါတလေကြတော့လေဒါလွယ်ကူတဲ့ကိစ္စတော့မဟုတ်ဘူးပေါ့เนาะဒါပေမဲ့သမီးလှုပ်သွားတာလေးတွေဆိုသွားတာလေးတွေသမီးရဲ့လှုပ်ရှားမှုလေးတွေနဲ့အကုန်လုံးဒီသချင်းလေးနဲ့လိုက်ဖက်တယ်ဒါကြောင့်မလို့အန်တီကတော့ဟိုဆူတောင်းပေးတယ်သမီးဗိုဒီနေအများကြီးရပါစေเนาะဘေးရဆင်းနေပြပါပြီရှင်ဒီသချင်းလေးကဒီထက်အများကြီးပိုပြီးလှုပ်လို့ရတယ်ဘီမားဆိုတဲ့ mood ကိုမမတွေ့အောင်အဲ့တော့ performance လေးကတော့တတ်နိုင်ဆုံးလေးစူးစမ်းပြီးလှုပ်သွားတာမြင်ရတဲ့အတွက်အမချီးကျူးပါတယ်တချင်းဆိုအရင်ကောင်းအများကြီးကြင်ပြီး performance လေးကိုပို့ထည့်ပေးပါလို့အမအကြံပြုချင်ပါတယ်။ဟုတ်ကဲ့ပါမမနောက်ခါကျရင်စူးစမ်းပါမယ်ရှင်။ကျေးဇူးပါညီမလေး။ဒီတချင်းကိုတက်တက်ကြွကြွနဲ့တီဆိုဖို့တချင်းတိုက်တုံးသွားဆိုအခါခါအခေါက်ခေါက်လေ့ကျင့်ပြီးတော့ပြိုင်ပွဲနေကြရင်အရန်ကောင်းမယ်လို့မျှော်လင့်ခဲ့တယ်။ဒါပေမဲ့လေ့ကျင့်စဉ်ကာလလောက်သိတ်ကောင်းတာမတွေ့တကယ်စင်ပေါ်မှာပြိုင်ပွဲလဲပြိုင်ရောလိုအပ်တာတွေအများကြီးပဲတွေ့တယ်နော်နောက်သစ်နေတက်လှမ်းလို့ရှင်ရင်ဒီထက်ကောင်းအောင်ကြိုးစားဖို့အကြံပြုချင်ပါတယ်ဝန်သားစုကြီးပိုင်ဆိုင်နိုင်ပါစေဘေးအဆင်ပြေပါစေရှင်
ดีใจมั้ยก็ตะมีรู้ตะบัดแท้เนี่ยปีตัวได้เปลี่ยนบ่หมูอ๋อตาโดหมูตาเวเปลี่ยนบ่เนาะตะมีโหดีเปลี่ยนบ่ซะสินก็ยอเปลี่ยนบ่ไม่ซะกินอ่ะอ๋ออกูรู้สิทธิ์แท้มาตินสาลีมิ้นจ่อซอยุ่งเลยดีติ้งแว่มาก้าวเนี่ยอกုံลงโซ้ซ่าหน่ายหมู่ซียุ่งหน่ายหมู่ရှိတယ်อ่าเสียตมะฤบอมาสะสะหมู่แล้วก้าวเลยสร้าตะมี้เนี่ยดี personality เนี่ยปะตะลุ 100% ยုံเลยอำแมดีบัดมาติ้งแว่อาเนจินมาอำแมย่อหนีเลยเนาะเออโกอ่ะอาเนได้อโซบายโหผีหนีได้เฉยมาโกเยอาตาจักกูมะลิ้นซินเนี่ยเนาะอารอบัดดิมาอำแมดิก้าวลงป่ะโอเคป่ะเสียตมะช่วยซะบามั้ยเฮาไฟติ้งมาမော်ရမြိုင်သူလေးတင်စားလေးမြစ်ကျော်သိန်း300ဝင်းသားသူကြီးပိုင်ဆိုင်စေခြင်းနဲ့ဆိုရင်တော့သူတီဆိုရှင်ပြိုင်ထားတဲ့3မိနစ်စာဗီဒီယိုလေးကိုတော့ကျွန်တော်တို့ TikTok မှာအသေးလေးတွေဆက်ဆက် Facebook မှာ Share လေးတွေတက်တက်နဲ့ YouTube မှာကမန်လေးတွေအစပြအားပေးဝင်ရရင်ဝင်ရအားပေးတဲ့ကိုကိုတိုင်းလည်း3500အထိကန်ထူးခွင့်ကြီးကိုရရှိမှာဖြစ်တဲ့အတွက်ကြောင့်မို့လို့ဖိုးပြေတို့ရဲ့ဝန်တန်းရွယ်ပြော်ဒူးနိုင်အစုပွဲတော်ကြီးကို Facebook မှာမြန်မြန် Share ရင်ဝင်ရအားပေးလိုက်ကြပါစို့လားခင်ဗျာ